ရှင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းတို့မှာရွာသွန်းမြက်ထက်ပိုနိုင်ပြီးရခိုင်ပြည်နယ်ရော်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာရွာသွန်းမြက်အောက်ရော်နေနိုင်ကချင်းပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမလေးတိုင်းဒေသကြီးနေပြည်ရော်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာရွာ